မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ဒေါ်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့အပါ၅ဦးမှုတက်သိမလာလို့ရက်ရွှေဆိုင်နေဆိုတဲ့သတင်းစကိုင်းစာလင်ကြီးဒုံတော်ကြေးရွာမှာဒေသခံများမီးရှို့တက်ခံရတဲ့ဖြစ်စဉ်ကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့စစ်ကောင်စီထုတ်ပြန်နေဆိုတဲ့သတင်းယနေ့ကမာယုမြို့နယ်တွင်ရှိဆိုင်ဖွင့်ခြင်းမရှိသောဈေးဆိုင်ငယ်အချို့ကိုစစ်ကောင်စီလိုက်လံဖယ်ရှားတယ်ဆိုတဲ့သတင်းရုရှားအနေနဲ့ကနေယူကရိန်းကိုကာကွယ်ရေးအတွက်အမေရိကန်သမ္မတအနေနဲ့နျူကလ িয়ার လက်နက်တွေသုံးဖို့စဉ်းစားတင်နေဆိုတဲ့လွတ်တော်မတ်ဆိုတဲ့တင်ထိုင်ဝမ်နဲ့ဆက်ဆံရေးကိုဆုံးသက်ပြီးတရုတ်ဘက်ကိုပြောင်းလဲမဟာမိတ်ပြုလိုက်တဲ့နီကာရာဂွာအစိုးရဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်ပုတ်ကတော့ဒေါ်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့အပါ၅ဦးမှုတက်သိမလာလို့ရက်ရွှေဆိုင်နေဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်တိုင်းမင်ငယ်ပုတ်ကိုဒေါ်ဆန်းစုကြည်နဲ့သူမရဲ့စီးပွားရေးကြံပေးမစ္စတာရှောင်းတာနဲ့ပါဝင်၅ဦးတို့ကိုဆွဲဆိုထားတဲ့နိုင်ငံတော်လွှတ်ဝဲအဥပဒေအမှုအတွက်တက်တဲ့ရောက်မလာခဲ့ခြင်းကြောင့်ရက်ရွှေဆိုင်ခဲ့တယ်လို့တရားဥပဒေနှိစက်တဲ့အတိုင်းဝိုင်းထံမှသိရပါတယ်ဒီဇင်ဘာလ9ရက်နေ့ကအပတ်စဉ်ကြာသပတေးနေ့တိုင်းပြုလုပ်လျက်ရှိတဲ့ဒေါ်ဆန်းစုကြည်နဲ့စီးပွားရေးကြံပေးမစ္စတာရှောင်းတာနဲ့ပါဝင်ဝင်ကြီးများဖြစ်ကြသည့်ဦးစိုးဝင်းဦးကျော်ဝင်းနဲ့ဦးဆက်အောင်တို့ရဲ့အမှုကိုစစ်ဆေးမှုများပြုလုပ်ခဲ့တာဖြစ်ပါတယ်ဒေါ်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့ပါဝင်၅ဦးမှုကိုနိုဝင်ဘာလ25ရက်နေ့ကစတင်ပြီးတရားလိုဖြစ်သူရဲမှုအောင်မျိုးလွင်ကိုစစ်ဆေးမေးမြန်းခဲ့ပြီးနောက်ရုံးကျဉ်၃ခုမြောက်မှာတက်တေလောက်ချင်းရှိတာကြောင့်ဒီဇင်ဘာလ16ရက်နေ့သို့ရက်ရွှေ့ဆိုင်ခဲ့တယ်လို့သိရပါတယ်။ယမန်နေ့ကနေပြည်တော်ရှိအထူးတရားဥပဒေမှာဩစတြေးလျနိုင်ငံသားမစ္စတာရှောင်းတာနဲ့တူဦးတဲ့ကိုထပ်မံဆွဲဆိုထားတဲ့လောက်ကဥပဒေပုံမှန်နဲ့ဆက်လင်ပြီးတရားလိုပြတက်တေတူကိုဆက်လက်စစ်ဆေးခဲ့တယ်လို့လည်းဆိုပါတယ်။မစ္စတာရှောင်းတာရဲ့လက်တော်အတွင်းမှာစီမံကိန်းနဲ့ပတ်သက်သည့်အချက်လက်များတွေ့ရှိသည်ဟုဆိုကာဒေါ်ဆန်းစုကြည်နဲ့မစ္စတာရှောင်းတာနဲ့အပြင်စီမံပဏာဝန်ကြီး၃ဦးကိုနိုင်ငံတော်လျှို့ဝှက်အဥပဒေဖြင့်စစ်ကောင်စီကဆွဲဆိုထားတာလည်းဖြစ်ပါတယ်။သခိုင်းစာလင်ကြီးဒုံတော်ကြည်ရွာမှာဒေသခံများမီးရှို့တက်ခံရတဲ့ဖြစ်စဉ်ကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့စစ်ကောင်စီထုတ်ပြန်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စာလင်ကြီးမြို့နယ်ရှိဒုံတော်ကြည်ရွာမှာဒေသခံများမီးရှို့တက်ခံရတဲ့ဖြစ်စဉ်ကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့စစ်ကောင်စီကသတင်းထုတ်ပြန်လိုက်ပါတယ်။စကိုင်းတိုင်းဒေသကြီးစာလင်ကြီးမြို့နယ်ဒုံတော်ကြီးရွာမှာဒီဇင်ဘာလ9ရက်နေ့ကဒေသခံပြည်သူ12ဦးကိုမီးရှို့တပ်ဖြတ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးသက်ဆိုင်ရာမှာအဖြစ်မှန်ပေါ်ပေါက်စေရန်အတွက်စုံစမ်းစစ်ဆေးမှုများဆောင်ရွက်လျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ယခုကဲ့သို့စာလင်ကြီးမြို့နယ်မှာဖြစ်ပွားခဲ့တဲ့ဖြစ်စဉ်များနဲ့ဆက်လင်ပြီးအထူးဆိုရင်ကြောင့်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့ပြောရေးဆိုခွင့်ရှိသူကယမန်နေ့ကဒင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ဒုံတော်ကြီးရွာမှာကြေးရွာသားများမီးရှို့တပ်ဖြတ်ခံရမှုမှာစစ်ကောင်စီတပ်ဖွဲ့ဝင်များဘက်ကပြုလုပ်ခြင်းဖြစ်ကြောင်းပြောဆိုမှုများရှိနေတော့လဲစစ်ကောင်စီဘက်ကညှင်းဆို့ထားကစုံစမ်းစစ်ဆေးလျက်ရှိတယ်လို့ပြောဆိုထားတာလည်းဖြစ်ပါတယ်။ယနေ့ကမာယုမြို့နယ်တွင်ရှိဆိုင်ဖွင့်ခြင်းမရှိသောဈေးဆိုင်ငယ်ချို့ကိုစစ်ကောင်စီလိုက်လံဖယ်ရှားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ယနေ့နံနက်ပိုင်းအချိန်ကရန်ကုန်တိုင်းကမာယုမြို့နယ်တွင်မှဆိုင်ဖွင့်လှစ်ခြင်းမရှိဘဲပိတ်ထားတဲ့ဈေးဆိုင်ငယ်ချို့ကိုစစ်ကောင်စီနဲ့စီဗင်တို့ပူးပေါင်းကလိုက်လံဖယ်ရှားမှုများပြုလုပ်ခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်တွေကသိရပါဗျ။ယနေ့ဒီဇင်ဘာလ10ရက်နေ့ပြည်ပဆိုင်ရာလူခွင့်ရေးနေ့မှာရန်ကုန်မြို့ပါဝင်တိုင်းနယ်ပြည်နယ်များရှိမြို့နယ်များမှာအတန်တိတ်ညှိတဲ့ချင်းတပိတ်အနေနဲ့ဆိုင်ကမ်းများဖွင့်လှစ်ခြင်းမရှိဘဲပိတ်ထားခဲ့တာဖြစ်ပါတယ်။ဒီနေ့ကအတန်တိတ်တပိတ်ဆိုတော့ဈေးဆိုင်ငယ်လေးတွေကစာမဖွင့်ကြဘူး။အဲဒါကိုစစ်ကောင်စီနဲ့စီဗင်တွေကကမာရွတ်လမ်းမကြီးတွေပေါ်ကဈေးဆိုင်ငယ်အချို့ကိုဖယ်ရှားရှင်းလင်းတာတွေလုပ်တာတွေ့ရတယ်လို့လှည့်တဲ့လမ်းမနေပြည်သူတူကပြောပါတယ်။ဒီခုကဲ့သို့ကမာယုမြို့နယ်အတွင်းဖယ်ရှားခံရတဲ့ဈေးဆိုင်ငယ်များမှာလဲတဲ့လက်မပါဝင်အင်းစိန်လက်မနဲ့ဗဟုလက်မများရှိကိုရဆိုင်မိုဘိုင်းဖုန်းအယောင်ဆိုင်နဲ့အတုပ်ဆိုင်များဖြစ်တယ်လို့သိရပါတယ်။ဒီဇင်ဘာလ10ရက်နေ့မှာပြုလုပ်တဲ့အတန်တိတ်တပိတ်ကိုနနက်10နာရီမှညနေ4နာရီထိတက်မှတ်ထားကယနေ့နနက်စောပိုင်းချိန်ကစတင်ပြီးရန်ကုန်မြို့တွင်းကလက်မများမှာတွာလာသူရှိသလောက်နေပါနေတာလည်းဖြစ်ပါတယ်။ဆလဘီရုရှားအနေနဲ့ကနေယူကရိန်းကိုကာကွယ်ရေးအတွက်အမေရိကန်သမ္မတအနေနဲ့နျူကလ িয়ার လက်နက်တွေသုံးဖို့စဉ်းစားတင်နေဆိုတဲ့လွှတ်တော်မတ်ဆွေတရင်ကိုတင်ဆက်ပေးကြပါမယ်။ယူကရိန်းနဲ့ဆက်နီးရုရှားတပ်ဖွဲ့ဝင်တွေအမြောက်များစုဝေးချထားချိန်မှာယူကရိန်းကိုကာကွယ်ဖို့အတွက်အမေရိကန်ကရုရှားနဲ့ကြီးမားတဲ့စနေပြေစစ်ပွဲတစ်ပွဲဆင်နွှဲနိုင်တယ်လို့အထက်လွှတ်တော်လက်နက်ကိုင်ဌာနများဆိုင်ရာကော်မတီဝင် Republican အမတ်တူကပြောဆိုခဲ့တယ်လို့သိရပါတယ်။ယူကရိန်းကိုရုရှားရဲ့အနေကနေကာကွယ်ပေးရမှာအမေရိကန်အနေနဲ့နျူကလ িয়ার လက်နက်တွေအသုံးပြုဖို့အပါအဝင်စစ်ရေးရာဂျာဝင်ဖြစ်ရှင်းမှုကိုပယ်ချမထားသင့်ဘူးလို့ဆန်ရိုဂျာဝစ်ကာကပြောကြားခဲ့တာပါ First News တင်ဌာနနဲ့တွေ့ဆုံမေးမြန်းမှုတစ်ရက်တွင်ဆန်ရိုဂျာဝစ်ကာကအထပ်ပါတိုင်းပြောကြားခဲ့တာဖြစ်ပါတယ်။
ယူကရိန်းရဲ့အချုပ်အခြာအာဏာကိုကာကွယ်ဖို့အတွက်ဖြစ်နိုင်ခြေတွေအားလုံးကိုတခုမှပယ်ချထားလို့မရဘူးဆိုပြီး၎င်းကရှင်းရှင်းလင်းလင်းပြောဆိုခဲ့တာပါ Fox News ကမေးမြန်းခဲ့တဲ့မိန့်ခွန်းမှာနျူကလ িয়ার လက်နက်တွေကြောင့်မပါဝင်ခဲ့ဘူးလို့ဆိုပါတယ်ယူကရိန်းကိုကာကွယ်ဖို့အမေရိကန်ရဲ့မြေပြင်စစ်သားတွေအသုံးပြုဖို့ကိုပယ်ချမထားသလိုပထမဆုံးအနေနဲ့နျူကလ িয়ার လက်နက်တွေသုံးဖို့ကိုလည်းကျွန်တော်အနေနဲ့ပယ်ချမထားပါဘူးလို့ Mr. Whisker ကပြောကြားခဲ့ပါတယ်ဆိုပါတွေ့ဆုံမေးမြန်းခဲ့ဗီဒီယိုဖိုင်ကိုလောလောဆယ်မှာကြည့်ရှုလို့မရသေးပေမဲ့ယခုကဲ့သို့ပြောကြားခဲ့တဲ့အကြောင်းကိုတော့အထက်ပါလွှတ်တော်မဲ့ရဲ့ယုံကတီးပြုတ်ထားတာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ထိုင်ဝမ်နဲ့ဆက်ဆံရေးကိုဆုံးသက်ပြီးတရုတ်ဘက်ကိုပြောင်းလဲမဟာမိတ်ပြုလိုက်တဲ့နီကာရာဂွာအစိုးရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နီကာရာဂွာအစိုးရကထိုင်ဝမ်နဲ့သူတို့ကြားကာလကြာရှည်ရှိနေခဲ့တဲ့တရမန်ဆက်ဆံရေးကိုဆုံးသက်ပြီးတရုတ်ကွန်မြူနတီပါတီရဲ့တရုတ်တပြည်တော်တဲမူဝါဒကိုအတိမတ်ပြုတဲ့အနေနဲ့ဘေကျင်းဆိုရာဘက်ကိုပြောင်းလဲမဟာမိတ်ပြုကြောင်းကြေညာရေးနေ့ကကြေညာခဲ့တာကြောင့်ထိုင်ဝမ်ရဲ့နိုင်ငံတကာမဟာမိတ်အရေးအတွက်ကိုညှို့နှဲသွားစေခဲ့ပါတယ်။နီကာရာဂွာဆိုရာဟာထိုင်ဝမ်နဲ့တန်တမန်ဆက်ဆံရေးကိုဒီကနေ့အဆုံးသတ်လိုက်ပြီးတရားဝင်ဆက်ဆံရေးဒါမှမဟုတ်ဆက်သွယ်မှုမှန်သမျှကိုရပ်တန့်သွားပါမယ်လို့စပိန်အင်္ဂလိပ်နှစ်ဘာသာနဲ့ထုတ်ပြန်တဲ့ကြေညာချက်တည်းမှာနီကာရာဂွာနိုင်ငံသားရေးဝန်ကြီးကပြောကြားထားပါတယ်။တရုတ်ဆိုရာဟာတရုတ်နယ်နိမိတ်အားလုံးကိုကိုစားပြုတဲ့တခုတည်းသောအစိုးရဖြစ်ပါတယ်။ထိုင်ဝမ်ဟာလွှဲပြောင်းလို့မရတဲ့တရုတ်နယ်နိမိတ်အစိတ်အပိုင်းတစ်ခုဖြစ်ပါတယ်လို့ထုတ်ပြန်ကြမှာရေးသားထားပါတယ်။တရုတ်နဲ့နီကာရာဂွာကအစိုးရကိုယ်စားလှယ်တွေဟာတရုတ်နိုင်ငံမြောက်ပိုင်းတီရန်ကျမ်းမြို့မှာယနေ့ဆွေးနွေးမှုတွေပြုလုပ်သွားမယ်လို့တရုတ်ဆိုရာပိုင်းမီဒီယာကဖော်ပြခဲ့ပါတယ်။နီကာရာဂွာရဲ့အထက်ပါကြေညာချက်ထွက်ပေါ်လာပြီးတဲ့နောက်ထိုင်ဝမ်ကထိုးသို့ဆုံးဖြတ်ချက်ကြောင့်စစ်မကောင်းဖြစ်ရကြောင်းနီကာရာဂွာနိုင်ငံရဲ့တမရဒန်နီယယ်အိုတီကာဟာထိုင်ဝမ်နဲ့နီကာရာဂွာတို့ရဲ့လူလူကြားယင်းနှိခိမ့်မှုကိုလျှို့ရှုလိုက်တာဖြစ်တယ်လို့လည်းအလင်းမြန်တုံ့ပြန်ခဲ့ပါတယ်။နိုင်ငံတကာတိုင်ဝမ်အဖွဲ့ဝင်တွေနဲ့ထိုင်ဝမ်မှာတခြားနိုင်ငံတွေနဲ့ဆက်ဆံရေးတွေဖော်ဆောင်မှုအပြန်အလှန်ဆက်သွယ်ဖို့ခွင့်ရရှိတယ်လို့ထိုင်ဝမ်နိုင်ငံသားဝန်ကြီးဌာနကပြောဆိုသွားပါတယ်။အိုတီကာနဲ့ဝါရှင်တန်ကြားဆက်ဆံရေးဆိုးရွားခဲ့ပြီးနောက်ထွက်ပေါ်လာတဲ့ထိုင်ဝမ်နဲ့လမ်းကွဲမှုဟာအမေရိကန်အတွက်ထိုးနှက်ချက်တစ်ခုလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်